하나님이 컨트롤 내려 가마 프락스 쇠비죠 샤리 고소 빼비 고향 몸이 비하는데 매우 좋아해 말이 에라자 빼비 좋아 비하네요 고무야 빼비 랭겐 간비로 비로 차별해 고야 하 여기에 묻히나 웬소로 왜냐 랭겐 간비 끝나게 웬소다 여기에 지나 고소 오래 초이깐 막 오오니 에라베 랭겐 간비 끝나게 고베라 뭐베루 왜? 홀루 찌기나 레디네 빼줘라. 이거 꼭해. 왜라? 레디네 빼줘봐야만해. 파워해라. 뭐불라냐? 왜노메? 후배야 루디 쪼라래. 루쪼보이 피해봐래. 고로 빼내네. 루쪼보. 양지야 주먹대. 왜라? 에디도 파워보리 양지우다. 에 에디 파워보리가 알로망 세롬시대. 파워 세보. 에디 파워 세보 시니에 고무야 우대. 게 에디 파워 세보 지야오. 왜이지대 해라. 에라고 아메가 세바노 거리 여기 되게 바로 말하냐 아메가 세바 에리 아메가 세바 소라 메타투 세바 안드레 세바노를 거라에 게 에니 아니야 세바노 놓치지야 에라가 페이 이지지데 대야 슈만메 뽑고냐 못해부 소이엔 대야 마야로우 르마루베 마야 아 렐루비파투 여기 되게 렐루비파투 로유 조텐카 ແລະລູບີວ່າໂຕລໍຢູ່ໂຈເຖິງກະຢູ່ໂຕຍີ້ລູບີວ່າໂຕລໍຢູ່ໂຈເຖິງກະຍຸດຕິຍະສະດາສຸມະດະອຸບາພິບນາຄະຈາສຸມະດະວ່າແມ່ນຈິຕະລົງທີ່ສຸຍາມເລສຸທີມາອະລິນທັນທີ່ດ້ວຍກະເລສຸລະລິນທັນທີ່ດ້ວຍອະລິນທັນທີ່ດ້ວຍຍ້ອງສິນທີ່ພ້າໄປດ້ວຍເດພໍອະນີຍະວໍທີ່ປ່ຽວໄດ້ສຸຍຍໍລໍໄລຕໍ່ອ້າຍຈອງດີພໍລິນທີ່ດ້ວຍແຕ່ຍາລະ တရားရလာတာတရားမဟုတ်ဘူးအဲ့ဒါဒီအန္တရာယ်ထဲကိုကြာသွားတာညံတစ်စိမ့်မပပါဘူးကဲတရားရှိမှန်းလို့ဒီမှာထားတော့ညံတစ်စိမ့်မပပါဘာမှညံမပါတော့သမာဓိအောင်ခြင်းဖြစ်သည်အဲ့ဒါကိုပါဠိလိုခေါ်ရင်ဩဘာသယောဂီတို့ရေဩဘာသအင်္ဂလိပ်လိုအီလူမနေးရှင်အီလူမနေးရှင်အချို့အင်္ဂလိပ်လိုမနေးတယ်လို့ခေါ်တော့နော်ဒီနေ့အင်္ဂလိပ်လာရင်လည်းမရှိတဲ့ပြုပြီးတော့ဟောပေးမယ် ဒီလိုဆိုရင်အဲ့လိုမျိုးအလင်းတန်းကြီးတွေဩဘာသတွေပေါ်လာရင်မေလုံးဝမဟုတ်ပါအန္တရာယ်ထဲကိုကြာပါပြီတဲ့နံပါတ်1ကလူလူဆိုတာအာလူလို့နောက်ထားတာအာလူလာမပေးနဲ့လေဒီနေနဲ့ရှော့ကြာကုန်တယ်ငယ်ဆိုလက်ချင်းအာလူဆိုတာပါလေပါဇက်ကနေရှောက်ပြောင်းနေတာတရားမရှိဘူးဇာတ်ရှောက်ပြောင်းနေတယ်အဲ့ဒီမျိုးကိုမများကြီးစာအုပ်တွေကိုစာအုပ်ဖတ်ဒီစာအုပ်ဖတ်နေပေါက်ပြရရှောက်ဖတ်သူကသူလူတန်းကြ
ညာနာယောဂီလိုရေညာနာအင်္ဂလိပ်တော့ knowledge ပေါ့ဗျာမပြောတော့ပါဘူးကဲ knowledge ပီဆိုဒီမှာပီတိယောဂီလိုရေပီတိဆိုတာจิตနတာနတ်သက်တာအဲ့ဒီจิตနတာနတ်သက်တာကိုပါဠိလိုတော့ပီတိလို့เนาะဒါပေမဲ့အင်္ဂလိပ်လိုကြတော့သူ့ကို rapture လို့လည်းခေါ်တယ် delight လို့လည်းခေါ်ပါတယ်နံပါတ်၄ပပတိပပတိဆိုတာတည်ငြိမ်ပြီးတော့ကြည်နေတာတည်ငြိမ်ပြီးကြည်နေတာကပပတိပပတိဆိုတာတည်ငြိမ်တည်ငြိမ်တာသမာဓိအကောင်းလို့လည်းပပတိရှိတယ်ဒါကိုအင်္ဂလိပ်လိုကြတော့ calm calm လို့ခေါ်တယ် tranquility လို့လည်းခေါ်ပါတယ်အင်္ဂလိပ်တရင်းစာတွေမှာအများကြီးကြောက်ဖို့နေတယ် tranquility ငြိမ်ပြီးတော့ကြည်နေတယ်အဲ့ဒါတရားရလားမရဘူးနော်အဲ့တော့တရားရတဲ့ထင်နေတာဘာမှညံမပါဘူးညာကဲနောက်တော့ကြည်ทุกข์ဆိုတာทุกข์ทุกข์ဆိုတာမြန်မာလိုချမ်းသာတာစိတ်ချမ်းသာပြီးပြောနေတာပဲအင်းမင်းကစိတ်ချမ်းသာနေတာทุกข์အဲ့ဒါပြည့်ပြရမဟုတ်ပါပါဠိလိုခေါ်လို့ရှိရင်သူ့ကိုကြတော့ bliss လို့ခေါ်တယ် happiness လို့လည်းခေါ်ပါတယ်နောက်တော့ lot lot ဆိုဒီမှာ lot lot ချွတ်ချွတ်ယုံကြည်တာမျက်စိမိတ်ပြီးတော့ကို lot lot ချွတ်ချွတ်ယုံလိုက်တာအဲ့ဒါကိုပါဠိလိုအဓိမောက္ခယုံကြည်လို့ရေအဓိမောက္ခအဓိမောက္ခဘလို့ချွတ်ချွတ်ယုံကြည်တယ်အင်္ဂလိပ်လိုကတော့ fake လို့ခေါ်တယ် FAIDH ကို fake လို့ခေါ်ပါလေနောက်တစ်လုံးက you ဆိုတာတယူသန္တာကိုခေါ်ပါတယ်ပါဠိလိုကကြောင့်ပက္ကဟလို့ခေါ်တယ်ယုံကြည်လို့ရေပက္ကဟပက္ကဟဆိုတဲ့တယူသန္တာဆိုတဲ့အိဗက်က energy ပေါ့နော်တစ်ဖက်သားကိုရောက်ပါတယ်ဥပမာတနေ့ချင်းချင်းစကားပြောလို့ကောင်းတယ်ရိတ်သာလည်းဝင်လာရောတယူသန္တာပြီးစကားပြောလို့ကောင်းတော့ဘူး quarter တိုင်းဖြစ်လာရောအဲ့ဒါမာတိပြောလာလို့တယူသန္တာဖြစ်သွားတယ်ပြီးတော့မှကျိုးဆိုတာ
ကျိုးစားခြင်းတဲ့စိတ်မရှိတာပါဠိတော်ကကြတော့သူ့ကိုဥပဌာဏလို့ခေါ်တယ်ယောဂီတို့ရေအင်္ဂလိပ်လိုတော့ assurance ဆိုခေါ်တယ်ဖုကုတ္တပြည့်စုံတော့ပြီလို့ဘဝင်ပြတ်သွားတာကျိုးစားစာမလိုတော့ဘူးလို့ထင်သွားတာထင်ဆိုတာကအထင်ကြီးတာဥပက္ခမြန်မာလူကကြတော့အထင်ကြီးတာဘေးမလိုက်တာချစ်တာလည်းမဟုတ်မုန်းတာလည်းမဟုတ်အဲ့ဒါကိုဖြစ်သွားတယ်အဲ့ဒါကိုပါဠိလိုဥပက္ခအင်္ဂလိပ်လိုတော့ equanimity လို့ခေါ်တယ် equal ဖြစ်သွားတာဟုတ်ပဲဒီပြန်မလိုက်တော့ဘူးဘယ်မလိုက်တာ equanimity လို့ခေါ်ပါတယ်နောက်ဆုံးတစ်လုံးကကတ်ဆိုဒီမှာကန့်ညိနေတာအဲ့ဒါကိုပါဠိလိုကကြတော့နိကန္တိကန့်ညိနေတာဘာကိုကတ်ကလဲဆိုအပေါ်ကကိုမျိုးလုံးကိုဂရက်လုပ်ထားလိုက်တယ်ဆောက်ကန်ထားလိုက်တယ်အဲ့ဒီမျိုးကန့်ညိနေပြီဆိုရင်လည်းအဲ့ဒါကို attachment လို့ခေါ်တယ်အင်္ဂလိပ်လိုကဲဒီလိုဆိုရင်ဒီဆယ်မျိုးလုံးလင်းလူပီပတ်သူလို့ယူကြို့ထင်ကဒီဒီအဲ့ဒါဆယ်လုံးတွေယူပြီးလို့လုံးချင်ချင်ထားတရားရိတ်တာဘယ်ရိတ်တာလုံးမယ်ဟောဒီဆယ်မျိုးကိုတွေ့ပြီဆိုရင်တတိပြလိုက်တော့အဲ့ဒါမင်းမဟုတ်ဘူးအန္တရယ်ကောင်းမောင်းနေရတာဒီပြီးတော့ယောက်တဲ့ကိုကြာပါပြီမြန်မြန်ပြန်ပါလို့ရမယ် sweat in မ sweat in တော့ကတော့ဘယ်တော့မှအပေါ်မရောက်တော့ဘူးကြည့်ယုံကြည်များနားလည်ပါစေအဲ့ဒါကိုတတိယဖြစ်တင်စားထားတာကတော့ဘောလုံးဘက်မှာသူ့ကိုဘာလို့ခေါ်လဲ form ဘာလဲညာ form form ဘောလုံးဘက်မှာဘောလုံးကန်လိုက်တာ going လို့ဖြစ်တော့ပြင်မဲ့လေတကယ်တမ်းကမဝင်ပါဘူးတဲ့ကြည့်ဒါဆိုနားလည်တော့ပြီကြည့်ဘောလုံးဘက်ဆက်ကန်တော့ကြည့်ဒီ form ကိုဆယ်ဘောကိုသိပြီးတော့ကျွန်တော်တို့ရဲ့အဖြူသင်းကနေပြီးတတိထားပြီးအဲ့ဒီ form ကိုလုံးအောင်ရှောင်ပြီးတော့အပိုင်ကိုကိုသူလိုက်ကိုဝင်တာဗျာကဲကိုဝင်မနိုင်ဘူးဟောဖောင်းဖို့လိုက်ကိုလဲရှောင်းနေပြောလောက်ပေါ်တယ်ဗျာဒါပေမဲ့ဖောင်းလိုက်ကြမှာကိုဘတ်တက်ကိုမဝင်ဘူးနဖေးကျော်သွားရင်ကိုရပါလားမရပါဘူးချော်ပါလေဒါကြောင့်မလို့မင်းမကြမယ်နဲ့အချို့လဲလဲနေတယ်ဆိုတော့ဒါပါပဲမင်းမကြဘူးကိုမဝင်ဘူးဆိုရင်မင်းမကြဘူးအနိုင်ကိုမရဘူးလို့ခေါ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့တွေတရားရှိမှတ်တဲ့ပုဂ္ဂိုလ်တွေကအနိုင်ကိုရောက်ဖို့မလိုဘူးလားလိုပါဘူးမင်းကြောက်ဖို့လိုပါတယ်တရားထိုင်ပြီးတရားရှိမှတ်ပြီးမင်းကြောက်တဲ့ပုဂ္ဂိုလ်တွေအနိုင်ကိုမရလို့ပဲဘလုံးပွဲကြီးကအနိုင်ကိုမရလို့ဆိုပါပြသွားတယ် draw ပယ်ကြီးပွဲပဲဖြစ်ပါတယ်ယုံကြည်လို့ပယ်ကြီးပွဲနဲ့လောကကြီးကိုရှုံးပေးမလားပယ်ကြီးပွဲနဲ့အရှုံးပေးလိုက်တယ် brass ဆိုအမဲမင်းကဘယ်ကရမြင်ဝင်လာမြင်တဲ့အတွင်းသွားအောင်မယ်တတိထားဒါကြောင့်မလို့ကိုကမလုပ်ရမယ်အမေဖင်ကိုတော့ခေါ်တဲ့ပိုင်းပိုင်းနဲ့ပြီးထလိုက်တော့ယောဂီများအဓိကရွေးအမြဲတမ်းတပံပယာလုံးနောက်ရှင်းနေတဲ့ဒီငါးကောင်အဲ့ဒီငါးကောင်ကိုအမြန်ဆုံးပထမပြီးတာနဲ့နဲ့မှခေါင်းထောက်ပဲမပေးနဲ့ခေါင်းထောက်လိုက်တဲ့ယောဂီတို့ဆွေးချသွားလိမ့်မယ်အပေယောဂီများနားလည်ပါစေဒါကြောင့်မလို့အနည်းဆုံးတော့မလုပ်ရတော့မယ်အနိုင်ကိုကတော့ဖွင့်ထားရတော့မယ်ကဲဖွင့်လို့ရနော်ကကြည်ဆွဲလာပြီအင်းနဲ့အောင်းနဲ့ခေါင်းငေါတော်လို့အော်အရှိမရှိဘူရီတင်ပြီးတော့ဆွဲလာပြီတော့အင်းမတန်လှပသောရှုပ်ွက်တွေနဲ့ခေါင်းတော်ဆွဲလာတယ်တို့ချူရိတ်ကတော့အလားလေဆိုရှုပ်ွက်တွေဟောလောကတော့ဆွဲလာပြီဆွဲလာပြီဟာဥက္ကမောင်ကဆွဲလာတယ်အလားလေခေါင်းတော်ပြွေးပြီးရမဝင်ဘူးချော်ပါတယ်တဲ့အနေရလားဘယ်တော့ပဲကစားခွင့်လာလာဘယ်တော့ပဲရှုပ်ွက်ကောင်းကောင်းတရားဟောပလာကောင်းကောင်းမင်းမကြဘူးဆိုရင်မလုပ်လို့ရတယ်ဘာမမရဖုံးမရဘူးကဲဒါကြောင့်မလို့ရှုခွဲလာလာမလာလာဘာပဲပြော့ပြော့ဒါတွေကစိတ်ဝင်စားချင်ရှိဘူးအရင်ကြည့်တာဘောလုံးကိုစမပါလာဖို့ပဲလို့လေကဲပေါအောင်ယူပြီးတော့နောက်ဆုံးကြတော့ဂိုးထက်ကိုပိုင်ပိုင်နိုင်နိုင်တွင်းလိုက်ပြီဆိုရင်ဘာဖြစ်ပြီလဲရှုခွဲလာတာကအရင်မကြည့်ဘူးတုံတုံနဲ့လုံရင်းကြောင့်မပြေးဘူးလားရှုခွဲလာကစားနေလို့ဆက်ပြီးနေဆန်းကမင်းနဲ့ကြာဘာလို့မလဲတမီနဲ့နဲ့တွင်းလိုက်နိုင်မကောင်းလားကောင်းတယ်ဒါကြောင့်မလို့ယုတ်ပြီးတော့အတူဆုံးမီးနဲ့ဘောလုံးကံမီးကိုသင်ပေးထားပါလေ။အဲ့ဒါကိုယုတ်ပြီးတော့ဘဝပေါင်းများစွာ